အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါရနော်ပရိသတ်တို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာတွေကတော့ကံကြီးကြောင့်သူမရဲ့အလန်းစရာတပ်ပုံတွေကိုခြားပြလာတဲ့တရုတ်ဆောင်နတ်ခင်စရာရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်မင်္ဂလာပါပရိသတ်တို့ရေတရုတ်ဆောင်နတ်ခင်စရာကတော့ပြည်ပင်လာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရဇက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာကြောင့်ပရိသတ်ကြီးတို့ရဲ့အာဘိမှုကိုအခိုင်အမာပြည့်ဝရရှိတာလာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်တရုတ်ဆောင်နတ်ခင်စရာကကံကြေရောက်နေတဲ့သူမရဲ့လမ်းကြားတပုံတွေကိုအခုလိုခြားပြလာခဲ့တာပဲဖြစ်ပါတယ်နော်တရုတ်ဆောင်နတ်ခင်စရာရဲ့ချစ်စရာပုံရိပ်လေးတွေကိုချစ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးရဲ့ကျွန်တော်ရဲ့မြန်မာ TV YouTube Channel လေးကိုလည်း Like and Share Subscribe လေးနှိပ်ပြီးအားပေးကြပါဦးပရိသတ်ကြီးတို့ရဲ့